အားလုံးမင်္ဂလာပါကျွန်တော်ကင်တာလာဂီတာတက်လက်ပေါ့နော်ဒီဂီတာဒီကော်ဖာဘူးတစ်စိတ်နဲ့ကျွန်တော်ဒီမှာကျွန်တော်ရောက်နေနေတာနောက်မှာကျွန်တော်တိယုတ်ဂီတာတွေအများကြီးရှိတယ်တိယုတ်ဂီတာကြားထဲမှာကိုရီးယားဂီတာတက်လက်ကိုကင်တာလာအဲ့တော့ဒီကိုရီးယားဂီတာကိုမွှန်းချင်တာမို့ဒီဂီတာထဲမှာဆောင်းပေလာပါတယ်အဲ့တော့ဆောင်းပေလာဆိုတာကြည့်လိုက်ရင်တော့ဖန်ပြွန်လိုမျိုးချောင်းနေချောင်းပဲဒါပေမဲ့ဒီဟာတွေကဘယ်မှာပါလဲကျွန်တော်ဆယ်လူတွေမှာပါတယ် double bass ပေါ့နော် upright ဒူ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 တိတဲ့ bass တွေမှာပါတယ်ဟုတ်ပြီကျွန်တော်ဒီမှာညာဘက်ဂီတာမှာဆိုရင်ကျွန်တော်ဒီမှာ Ibanez အဲ့တော့ဂီတာတွေကလည်းထုတ်ထားတဲ့ရေချက်ကမျိုးမျိုးရှိတယ်ဒီလိုဂီတာနဲ့လက်တီးလို့မရသလိုဒါမျိုးဂီတာကိုင်ရင်လည်းဒီကောင်ကြီးမူရင်းဒီဂျပန်ဖြစ်တဲ့တကြောင်ကျွန်တော်တို့ဒါတစ်ချောင်းကိုင်ရတယ်ဆိုရင်ခုတ်ချင်တာဟာရွှေရွှေတိုင်းပြလာအဲ့လိုမျိုးဒီ Ibanez ဂီတာတွေကိုင်လိုက်တဲ့ခါကျရင်လည်းအဲ့လိုသူကကြွကြွတဲ့အားမှန်ရှိတဲ့အတွေ့အကြုံနဲ့သူအဲ့ဒီတက်ပြီးပါတယ်ပြီးတော့ဒီလိုကာလိုက်ရင်အော်လစ်ကီတာဆွဲခြင်းနဲ့နောက်ဖိုင်လူတွေဆော့ခြင်းနဲ့အော်ကွီကွီကွာကွာရှောက်မီအောင်လုပ်ခြင်းနဲ့အဲ့တော့ဒါတွေယူသမှုတွေကျွန်တော်ဂီတာကြီးပဲယူသလိုလည်းပြောင်းတချင်းဆိုလေးရတယ်ရှိရမယ်ဟုတ်ပြီတချင်းဆိုလေးပဲရှိရမယ်ဆိုတော့ကျွန်တော်ဒီမှာဒိုင်နမိုက်မိုက်သွားလျာတည်သွားလို့ရတယ်သွားလျာတည်သွားရဒိုင်နမိုက်မိုက်တချင်းဆိုမယ်ကာပါဆိုမယ်ဆိုရင်ဒိုင်နမိုက်မိုက်လေးတစ်လုံးအောင်လည်းလိုအပ်တယ်โอเคနော်ပြန်အိမ်တော့အကောင်းဆိုခြင်းနဲ့ဆိုရင်လည်းကွန်ဒန်ဆာမိုက်တလုံးလိုအပ်တယ်အဲ့တော့ကွန်ဒန်ဆာမိုက်ရောဒိုင်နမိုက်မိုက်ရောရှိပြီဆိုရင်ဘာလိုသေးလဲโอเคเนาะဘာလိုသေးလဲဆိုတော့ဝါယာလက်မိုက်ကလည်းလိုသေးတယ်ကျွန်တော်ဒီမှာ performance ပြမယ်ကြိုးတွေပါရမရှုပ်ချင်ဘူးအဲ့လိုမျိုးကြတော့เนาะအဲ့တော့ကျွန်တော်ဒီအောက်မှာ receiver လေးတစ်ခုနဲ့ကျွန်တော်ဒီမှာ CAD ကမိုက်လေးတစ်ခုကိုကျွန်တော်မိတ်ဆက်ပေးမယ်ပေါ့เนาะအဲ့တော့ကျွန်တော်ကြီးပဲတီးလို့လည်းအဆင်မပြေဘူး6ကက်ကက်ကြီးဟုတ်တယ်မလားဂီတာလေးပဲတီးနေတော့ဘယ်လိုလုပ်မလဲဟုတ်တယ်မလားဂီတာတီးနေတော့သူများနားလည်ရမဟုတ်ဘူးလေအဲ့တော့ကျွန်တော်တချင်းဆိုမဲ့ညီမလေးကိုလမ်းခေါ်ပါလေโอเคဟုတ်ပြီနော်အဲ့တော့ဒါကျွန်တော်ဒီမှာကျွန်တော်ညီမငယ်မိုးဆက်နဲ့ကျွန်တော်ဆုံတော့မိုက်လေးတွေကြော်ညာနေတယ်ဒီ90 mic ပြီးတော့ကျွန်တော်ဒီမှာအာဒိုင်နမိုက်ပြီးကျွန်တော်ဒီမှာဝါယာလက်စ်မိုက်မှာ UHF ရှိတယ် VHF ရှိတယ်အဲ့တော့ frequency ပြောင်းလို့ရတဲ့မိုက်ရှိတယ်ပြောင်းလို့မရတဲ့မိုက်ရှိတယ်အဲ့တော့သင်ရချင်းတို့ပြောင်းလို့ရတာလိုချင်သလားမလိုချင်သလားလိုချင်တာတွေအားလုံးရမယ်အဲ့ဒါနဲ့ဒီညီမငယ်ကဆိုပေးမယ်နော်အဲ့တော့ wireless mic တွေနည်းနည်းမိတ်ဆက်ပေးပါဦးနားထိပ်ပြောလိုက်ပါဟာပြောပေးပါတမင်တမင်ဘယ်သူပါဘာချင်းဆိုပါဘာညာပေါ့ဟုတ်ညီမမိုးဆက်ပါအခုဖန်သားနန်းတော်ဆိုတဲ့ချင်းလေးဆိုတော့ဖြစ်ပါတယ် Okay ဖန်သားနန်းတော်တချင်းညီမငယ်မိုးဆက်ကဆိုမယ်ဇံမုံတီးမယ်တီးတာကိုရီးယားမိတ်ဂေါ်ဖာဘူးနဲ့တီးမယ်နော်ကိုရီးယားမိတ်ဂေါ်ဖာဘူးဂီတာမှာ model number 210220420320 ရှိရနော်ဒီကောင်ကင်ထားတာ210လေး210နဲ့ G220 နဲ့ဈေးတူရနော်ကြောင့်ဒီနေ့ဈေးနဲ့ဆိုရင်9,600တန်နဲ့ဂေါ်ဖာဘူးလေးပါဂေါ်ဖာဘူးတက်မှာဈေးတက်တာဆုံး36 size ဒီဘက်ကညီလေးမိတ်ဆက်လိုက်ပါဦးကျွန်တော်နာမည်ကောင်းဆက်ဆံနေကွာကျွန်တော်ကတော့ဒီနေ့โอเคညီလေးอ่ะเล็กกีตาร์ลาไว้เลยดูไอ้มาอปิ้นเบสไปจี้ดิโอเคเจ้าဒီมาส่งลงนี่ป่ะเนาะตะบုတ်ป่ะเนาะชีวิตเรียบเพียวเลยเล่นๆประมุขชีวิตเฉยๆเย็นๆSo
ကြတဲ့လက်ကောင်းတာမကောင်းတာကတချို့ရေဆိုနာနာတီးပါလားကြဲကြဲတီးပါလားပေါ့နော်အဲ့တော့တတာလေးတီးရောလို့သွားမယ်အချစ်ကြောင်ပါပဲဆိုကြည့်ပါဦးချစ်ကြောင်ပါပဲမတိစိတ်တီးစိတ်တွေနဲ့အေးမတွေ့နဲ့မအေးမโอเคတတာလေးပေါ့နော်အဲ့ဒါကိုပဲနောက်တစ်ပတ်ခက်ချမ်းချမ်းဆိုတဲ့ခါကျဘယ်လိုပြောမှာဆို1 2 3 DJ တွေဒါကတော့ကျွန်တော်ဒီမှာညီမမင်ကိုင်တာကကျိုးမပါဘူးเนาะသွားလေရလွလွလပ်လပ်လည်းရှိတယ်ကျွန်တော်ဒီမှာပွဲတွေပါလို့လည်းဆိုရင်ကျိုးပါရင်တိလာဘာလို့မလဲအောက်ဟုတ်တယ်မလားဒါမျိုး fancy လေးကိုင်ပါเนาะဒါမျိုး mic လေးတွေလည်းဝယ်လို့ရတယ်ဆိုရင်အကြောင်းလည်းကျွန်တော်ဒီမှာ CD mic မျိုးစားလေးတွေ dynamic mic မျိုးစားလေးတွေပြောတာပါဗျာအားလုံးကျေးဇူးတင်ပါတယ်